Già col terzo attare, viene piacere la vicini. Già la vicini, vede so sulla vicini, ma di pirare, con un timey! Come, via, cuse no, di male, di dire allora, da un tre. ဒီခုနှစ်ရာသီမြန်မာနေရှင်နယ်လိပြန်ပွဲမှာတော့ကြော်ကကိုနဲ့ဂျီလင်းတို့ရဲ့တိုက်စစ်အတွေကိုရိုက်တရီပြန်လည်းမြင်တွေ့ရတော့မှာပဲဖြစ်ပါတယ်။အဆိုပါအချိန်လေးကိုပြန်လည်ဖန်တီးပြလိုက်တဲ့အတင်းကတော့ရခိုင်ယူနိုက်တက်အသင်းပဲဖြစ်ပါတယ်။ယခုနှစ်မြန်မာနေရှင်နယ်လိအပြောင်းအရွှေ့ကာလဟာခါတိုင်းနှစ်တွေကနဲ့မတူတော့ဘဲအသင်းအတော်များများဟာကစားသမားကောင်းများကိုအပြန်အဆိုင်ခေါ်ယူနေကြပ
င်ခွဲဟာအလဲအလက်အဆင့်သာရှိတဲ့အတင်းဖြစ်ပြီးတမ်းမစင်းရရွှေပင်ကျောင်းကနေရတဲ့အတင်းလည်းဖြစ်ပါသေး။လက်ရှိမှာတော့အတင်းဥက္ကဋ္ဌဟာအတင်းကိုအကြီးစားပြုပြင်ပြောင်းလဲမှုတွေပြုလုပ်သွားခဲ့ပြီးပြည်သူတွေခင်မတ်မထားလိုက်တဲ့ကစားသမားခေါ်ယူမှုတွေပြုလုပ်လိုက်ပါသေး။မြမပြည်မှာမြေတိကလက်အတင်းမှထုတ်ပြန်ထားဖို့ခြင်းမရှိရင်ဘာသာမောင်းတာကိုတရားဝင်ထုတ်ပြန်လိုက်ပြီးကစားသမားကောင်းတွေကိုပတ်ပတ်ဆက်ဆက်ခေါ်ယူလိုက်ပါသေး။ဂျပန် United အသင်းဟာ2012ခုနှစ်ဝင်းကျင်ကာလအတွင်းမြန်မာပြည်မှာနာမည်ကြီးခဲ့တဲ့ကျော်ဂိုဂိုနဲ့ဂျီလင်တိုက်စစ်အတွဲကိုပြန်လည်အသက်သွင်းလိုက်တာပဲဖြစ်ပါသေး။ကျော်ဂိုဂိုနဲ့ဂျီလင်ဟာနားလည်မှုအရှိဆုံးတိုက်စစ်အတွဲဖြစ်ခဲ့ပြီးကျော်ဂိုဂိုဖန်တီးပြီးဂျီလင်သွင်းတဲ့တင်ကိုနဲ့ဂျီလင်ဖန်တီးပြီးကျော်ဂိုဂိုသွင်းတဲ့တင်ကိုအများအပြားလည်းရှိခဲ့ပါသေး။ဒီကနေ့မှာတော့ပရိသတ်အသေးဆွဲကစားသမားတဦးကိုခေါ်ယူလိုက်တယ်။ရခိုင် United အသင်းချန်ပီယံဆုဖလာရရှိမလားဆိုတာကတော့ပရိသတ်တွေစိတ်ဝင်တစားစောင့်ကြည့်နေကြတော့မှအမှန်ပဲဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ဒီလိုတော့ဒီနေ့ဖြတ်တယ်ဒီလိုဘဝနဲ့စစ်အသေးရဲ့ဒီကတိုက်ဆက်မှုတွေဖြစ်တဲ့ကျောက်ကိုပေါင်းပေါင်းစုံစုံစမ်းနေ